ကျွန်တော်ပြောပါနဲ့ပြီးတော့ဒီကားတော့အဓိကရိုက်ပြတာလည်းဟိုကိုမြင့်မြတ်ကြောင့်ပဲနော်ကိုမြင့်မြတ်ကြောင့်ပဲဆိုတော့ကျွန်တော်အကူနဲ့ရိုက်ရမယ်ဆိုတော့ကျွန်တော်တိတ်ကြီးမများဘူးဟိုကျွန်တော်အဆင်ပြေတယ်ကျွန်တော်လည်းရိုက်ချင်မှန်းကျွန်တော်ရိုက်လိုက်တာဟုတ်နိုင်တာဝါဘာနဲ့မှမချိနေဘူးကွာအတရွာလုံးမချိနေဘူးကျွန်တော်တို့ရဲ့ပြည်သက်ချက်တွေတော့ကျွန်တော်မျောရတယ်မျောတယ်ဆိုတော့ကျွန်တော်အဲ့လိုကြည့်မိတယ်ကြာသဘောတကြားပြီလေကြည့်မိတော်သေးတယ်အဲဟိုနည်းနည်းမှားတာလေးပါလေးဖြစ်သွားတော့ပြန်ရိုက်လိုက်ရတော့ဟောအမှုဆိုရင်အဲ့ဒါကြီးပါပါဘာမင်းတို့နှစ်ကောင်လို့အိမ်ကတော့စီဟာမင်းတို့နေရောဘေးကကျွန်တော်တို့ကတော့တက်လာတာပါတော့တော့နဲ့ပြည်ပြီဘာမှလည်းမဟုတ်စားဘူးခင်ဗျာဘာရောက်လာလဲအကျော်ရောက်လာအကျော်ဆုံးအကြီးပဲဟုတ်ဂိုင်တာကတော့ဒါကတော့ဟိုကျွန်တော်ကော်မတီလေးပေါ့နော်ကျွန်တော်ညီကိုနေရောက်ဟိုနည်းနည်းပက်ပွေးတဲ့အားလေးပေါ့နော်ရွာထဲမှာနော်အော်ကျော်လံပေါ့နော်ဟိုဒီကောင်ကတော့ဒီဘယ်လိုပြောမလဲရှေ့ဟိုင်းနဲ့တော့ဘာမှမဆိုင်ဘူးဟုတ်ကဲ့ဂိုင်တာကတော့အဲကျွန်တော်တို့အကုန်လုံးတော့ challenge ဖြစ်ပါတယ်ကျွန်တော်ကားရိုက်ကားတရားနဲ့ဟိုငဲသေးတယ်လေငဲသေးတော့ကျွန်တော်ကားတိုင်းကကျွန်တော်တို့အကုန်လုံးကဟို challenge ဖြစ်ပါတယ်ဘာလို့လဲဒီဇက်ကောင်တဲကိုဝင်ဖို့ကျွန်တော်တို့တော်တော်လေးပြင်ဆင်ကြိုးစားပါတယ်နိုင်တာဝါဘာနဲ့မှမချိနေဘူးကွာအတရွာလုံးမချိနေဘူးအဲအေးမော်ဟိုအဓိကတော့အဲ့လိုမျိုးကြီးဒကုဒကကြီးတော့ဟိုရွေးချယ်ရလို့တော့မဟုတ်ဘူးနော်စတေးရလည်းအခုလာတာကတော့မတူပါဘူးမတူဘူးဆိုတော့ကျွန်တော်ဖတ်ကြည့်ရဲအဓိကတော့ဟိုဇလန်းတကယ်မိုက်ရဲဆိုရင်တော့ကျွန်တော်အဆင်ပြေပါကျွန်တော်ပြောပါတယ်ပြီးတော့ဒီကားကိုအဓိကရိုက်ပြတာလည်းဟိုကိုမြင့်မြတ်ကြောင့်ပဲနော်ကိုမြင့်မြတ်ကြောင့်ပဲဆိုတော့ကျွန်တော်အကူနဲ့ရိုက်ရမယ်ဆိုတော့ကျွန်တော်တိတ်ကြီးမများဘူးဟိုကျွန်တော်အဆင်ပြေတယ်ကျွန်တော်လည်းရိုက်ချင်မှန်းကျွန်တော်ရိုက်လိုက်တာဟိုအေးမော်ကျွန်တော်ကတော့လည်းကျွန်တော်စတိုင်နဲ့ကျွန်တော်ပေါ့နော်ကျွန်တော်ကတော့ဟိုအတီပဲပေါ့အတီနဲ့ပဲသွားတာဆိုတော့အဲခတ်တာတော့အကုန်ခတ်ပါလေ။အသာလည်းခတ်တယ်။သူက response တွေကကျွန်တော်ကြောင့်လည်းအပေးယူတွေကအရင်မြန်တယ်လေ။ကျွန်တော်လည်းဟိုကြည့်ရတော့ဟိုပြီးတော့ကျွန်တော်တို့စင်းပုံမှာအတားတွေကအကုန်လုံးကဟိုတကယ်နာမည်ကြီးဝိုင်းတုပ်ဆောင်တွေကြီးပဲ။ဟာသတုပ်ဆောင်တွေကြီးပဲဆိုတော့အပိုဆိုးတယ်ကျွန်တော်တချို့ ਆ လေးဆိုကျွန်တော်တို့ရဲ့ပြည်သက်ဖြစ်နေတော့ကျွန်တော်မျောရတယ်။မျောတယ်ဆိုတာကျွန်တော်အဲ့လိုကြည့်မိတယ်တရားမှာ။သဘောတကြားပြီလေကြည့်မိ။တော်သေးတယ်အဲဟိုနည်းနည်းမှားတာလေးပါလေးဖြစ်သွားတော့ပြန်ရိုက်လိုက်ရတော့ဟောအမှုဆိုရင်အဲ့ဒါကြီးပါပါဘာမင်းတို့နှစ်ကောင်လို့အိမ်ကတော့စီဟာအေးဘောဟိုကြည့်ရတာပေါ့နော်ကြည့်ရတာပေါ့ဆိုတော့ဟိုအကူကလည်းသူကလည်းသူကပါရမီကတအားကောင်းတာပေါ့ဟဲ့မဒီတိုင်းအပြင်မှာยกดีเว้ยเนี่ยพี่โหซิ้นหมอยောက်တော့มาตู้ยกดิเมนทาดิอ่ะแหละเพ็ดตัวอ่ะเลยတော့ไอ้หลูမျိုးอ๋อโหบลูပြောแมะอ๋อตะเกตัดพี่ตะเกตอราบาล่ะဆိုတော့စိတ်ကလေးတော့ဖြစ်မိတာပေါ့လေအဲ့တော့ဟိုကိုလည်းအဓိကတော့လူများဟိုတဲ့ကိုတော့ဟိုပို့ပြီးစူးစားရတာပေါ့เนาะဟိုကိုတော့ပို့ပြီးစူးစားရတာပေါ့အဲ့ဘယ်လိုပြောမလဲမနှဲကိုမှီတော့မမီပါဘူးမနှဲကိုပြေးလိုက်ရင်ရတာပေါ့เนาะဖြေလဲယူမေလဲယူကျွန်တော်ညီကိုလည်းယူโยยินนายโยยินเหรอครับตู้ตู้ต้อซาริเนี่ยฉิกาเลยฉิปีนเบดอมามองมาสิงต้วยเองเนาะมา34โบเบดอมาแท้มีเออจิจิบูบาเออบ่ไม่จิบูซาสิมาโหว่าเดี๋ยวละเดี๋ยวละปอกเลยครับเฮาะแล้วจนอกงตบอจักบาเลยอะกูว่าโหว่าผิดบาเลยตะเกยกูแซ่ไล่หลูเนาะแม่ไม่ปี้ท่าละดิอารมณ์ตะยุซองนาก็တော့อะกูว่าต่อพี่ซาเว้ยเนี่ยมาต่อพี่ซาก้าวพี่ซาเว้ยก้าวพี่ซาเว้ยโหหลูบอกมาจนเราอีนเนี่ยจ้ะတော့အဲကြည့်ပြီးတော့ဩခုနကကျွန်တော်ပြောသလိုပဲဟိုကျွန်တော်တို့ကတင်ရတာပေါ့နော်ဟိုတင်ရတယ်ဆိုတော့ဒီလိုကြီးတဲ့ဟိုလိုမျိုးကျွန်တော်ဟိုကတင်ပေးပါဒီကတင်ပေးပါတယ်မို့ဒီတိုင်းပဲပေါ့နော်အဲသူ့ရဲ့ဒီ service နဲ့ဒီဘူးတော့ဝိုင်းရင်းနဲ့ဟာနဲ့သူတင်းဆောင်နဲ့သူညက်တဲ့ဟာတွေတော့ကျွန်တော်တို့ကလေ့လာတာပေါ့နော်လေ့လာတော့ဒီလောက်ပါပဲခင်ဗျာကျန်တာတော့လည်းဟိုကျွန်တော်တို့ကအရင်ကလေးရတယ်သိနေတော့ကျွန်တော်တို့ဆင်းပါပါဆိုရင်ကိုရာတွေလိုပဲစကားတွေကျွန်တော်တို့ဒီရန်နဲ့မပတ်သက်တဲ့တခြားအကြောင်းအရာတွေပဲပြောဆိုပြီးတော့အဲ့လိုမျိုးအေးဆေးပဲဆိုတော့အခက်ခဲရတော့တိတ်မရှိဘူးအကုန်နဲ့ကဟုတ်အဲတိုင်းမင်တော့မရှိဘူးခင်ဗျဒါပေမဲ့ကျွန်တော်တို့ဇလန်းကိုအကုန်လုံးကတေချာဖတ်ထားတော့လေဇလန်းကိုတေချာဖတ်ထားတော့ကြာတော့အဲဘယ်လိုပြောမလဲအပြင်မှာလည်းရင်းနေပြီးသားဖြစ်နေတော့ကြာတော့ရ
ောက်ျားလေးတွေအဲ့တခုကအဆင်ပြေတယ်ပြန်ပါဟိုလေတပိဆိုင်တော့တစ်ခါတော့ထိုင်ပြီးွားရင်နောက်နေ့ကျလို့ချင်းလေကျော်ကဖြောက်တယ်ပြန်ပါကျွန်တော်တို့ရင်းနှီးပြီးသားဆိုတော့ပြီးတော့ဒီလိုဟာမျိုးတွေကကျတော့အဲယောက်ျားလေးတွေကအဆင်ပြေတယ်ပြန်ပါအဲ့တော့ကျတော့တိတ်ကြည့်ကြတာမျိုးဖောင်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 းမယ်ဟုတ်ဘယ်လိုပြောမလဲတချင်းကတော့ကျွန်တော်တချင်းကိစ္စဖြစ်တဲ့အတွက်ကျွန်တော်အဲ့လိုထွက်လာတော့မှပဲကျွန်တော်ပြောချင်ပါတယ်ဟိုဟာဟိုအကြောင်းနေဒီအကြောင်းနေအဲ့လိုဟိုဟာရည်ရွယ်ဒီဟာရည်ရွယ်နေလဲဟိုကြိုပြီးတော့မပြောချင်ဘူးဟုတ်အဲ့တော့ထွက်လာမှပဲပြောတာကောင်းပါတယ်ပြန်ပါကြိုပြောတာပြီးတော့ပြီးမထွက်ပြန်လဲအလကားပဲလေစကားကြီးတွေအဖတ်တယ်ဟုတ်ကဲ့ကျွန်တော်တို့ထင်ပေါ်ကြကြရုပ်ရှင်စကားကြီးဟာသုံးလပိုင်းတရနေ့ကြလို့ရှိရင်မြန်မာတိုင်းငယ်လုံးမှာကျွန်တော်ဖြစ်ပါတယ်အဲ့တော့ခဏတာလောက်လေးကြည့်လိုက်လို့ရှိရင်ဒီနိုင်ပိုင်းလောက်လေးရီမိုးွားတယ်ဆိုရင်ဘာပြောလို့လောက်ရကျွန်တော်နှပ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်